ဆောင်းစီတင်သွင်းရမှာမတမာမှုပြုလုပ်ခဲ့တဲ့ဦးဆောင်ဝင်ရှိန်ပိုင်ဆိုင်တဲ့ AI ဟင်းတာကုမ္ပဏီအပါအဝင်ကုမ္ပဏီ၈ခုကိုရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနမှအမည်ပြည့်စင်းဘလက်လစ်ထည့်သွင်းသတ်မှတ်ခဲ့ကြောင်းရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်။ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနအွန်လိုင်းမှတ်ပုံတင်စနစ်မှာဖွဲ့စည်းမှတ်ပုံတင်ထားတဲ့ကုမ္ပဏီတွေအနေနဲ့မြန်မာနိုင်ငံကုမ္ပဏီများဥပဒေပါပြဋ္ဌာန်းချက်တွေကိုလေးစားလိုက်နာရမယ့်အပြင်မိမိတို့လုပ်ကိုင်ဆောင်ရွက်နေတဲ့လုပ်ငန်းနဲ့သက်ဆိုင်တဲ့အစိုးရဌာနအဖွဲ့အစည်းတွေကချမှတ်ထားတဲ့အခြားတည်ဆဲဥပဒေတွေနဲ့နေဥပဒေတွေကိုလိုက်နာခြင်းမရှိကြောင်းတွေ့ရှိပါကရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနရဲ့ website မှာမှတ်ပုံတွေရရှိကအများပြည်သူသိရှိနိုင်ဖို့အတွက်ကြေညာသွားမှာဖြစ်ကြောင်းအတိအပြည့်ကြေညာခဲ့ပြီးဖြစ်ပါတယ်။စောင်းစီတင်သွင်းရမှာမတမာမှုပြုလုပ်ခဲ့တဲ့အောက်ဖော်ပြပါကုမ္ပဏီ၈ခုကိုရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနမှာ2024ခုနှစ်ဇွန်ဘာလ24ရက်နေ့ကစပြီးအမည်ပြည့်စင်ဘလက်လစ်ထည့်သွင်းသတ်မှတ်ခဲ့ခြင်းကိုသိရှိနိုင်ရန်အတိအပြည့်ကြေညာထားပါတယ်။အဆိုပါကုမ္ပဏီများမှာ Six Winner Brother Company Limited, Diamond Dragon Company Limited, First Stock Adver Wine Company Limited, AR Hinda Trading Company Limited, Tengdan Yadana Company Limited, Jewel Aero Company Limited, Agri One Trading Company Limited, Grand Unity Company Limited တို့ဖြစ်ကြောင်းယင်းမြုံနယ်မှုနယ်ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်။စီဝါရေးနဲ့ကုသရန်ဝယ်ရေးဝန်ကြီးဌာနစောင်းစီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီအနေနဲ့စောင်းစီကမ္ဘာဈေးနှုန်းဖြစ်ပေါ်ပြောင်းလဲမှုနဲ့အညီပြည်တွင်းမှာဖြစ်တဲ့ဖြစ်တိုက်တဲ့ဈေးနှုန်းတွေဖြစ်ပေါ်စေရေးထိန်းချုပ်ဆောင်ရွက်လျက်ရှိပြီးစောင်းစီအဓိကထုတ်လုပ်တင်ပို့တဲ့မလေးရှားနိုင်ငံမှာဖြစ်ပေါ်နေတဲ့ FEO ဈေးနှုန်းတွေကိုနေ့စဉ်စောင့်ကြည့်ကတည်ယူပို့ဆောင်ကကုန်ကျစရိတ်တွေပန်စရိတ်တွေအခွန်အခတွေထည့်သွင်းတက်ချက်ပြီးပြည်တွင်းဈေးကွက်မှာရောင်းဝယ်ဖောက်ကားရမယ့်အခြေခံလက်ကားချိန်ညွန်ဈေးနှုန်းကိုထုတ်ပြန်ပေးလျက်ရှိပါတယ်တို့ပြန်ပြည်တွင်းဈေးကွက်အတွင်းဈေးနှုန်းမြင့်တင်ရောင်းချခြင်းဈေးကစားဖို့ရည်ရွယ်ချက်နဲ့တူလောင်ခြင်းပါဝင်မတမာတဲ့လှုပ်ဆောင်မှုတွေပြုလုပ်ပါကအရေးကြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေအရအေးအေးယူဆောင်သွားမှာဖြစ်ကြောင်းအတိအပြည့်ထုတ်ပြန်ထားပါတယ်